အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သက်တွေအားလုံးလည်းမင်္ဂလာပါ။ကျွန်တော်တို့ဒါဒီ Chelsea သင်းက2018-19ရာသီတုန်းကဒါဥရောပပြိုင်ပွဲတရက်ဖြစ်တဲ့ Europa League မှာ Arsenal သင်းကို၄ဂိုးတခုနဲ့နိုင်တယ်။ကျွန်တော်မျက်ဝါးထင်ထင်ကြည့်ခဲ့ဘူးသမျှပွဲစဉ်တွေမှာ Eden Hazard ရဲ့အကောင်းဆုံးပွဲကိုတွေ့ခဲ့ရတယ်။အဲ့ဒီခြေစွမ်းကြောင့်ပဲ Eden Hazard ဟာအဲ့ဒီပွဲရဲ့ Europa League ရဲ့အကောင်းဆုံးဆုတာမကဥရောပပြိုင်ပွဲရဲ့ Europa League ရဲ့တနစ်တာအကောင်းဆုံးဆုနဲ့ဒါတကယ်ကိုအကောင်းဆုံးဆွမ်းဆောင်ပြလို့ Chelsea အသင်းရဲ့နောက်ဆုံးပွဲကိုကစားသွားတယ်။၃နှစ်ကြာမှ Eden Hazard ဟာ Real Madrid အသင်းကနေပြောင်းရွှေ့ကြီးမယုံလောက်အောင်ယုံနေစွာနဲ့ထွက်ခွာရမယ့်အခြေအနေမျိုးဖြစ်လာတယ်။ Eden Hazard ဆိုတာကပြည်သိကလပ် Lille ကနေပြောင်းရွှေ့လာခဲ့ပြီးတော့ Chelsea အသင်းမှာ2012ခုနှစ်တည်းကနေအကောင်းဆုံးဆွမ်းဆောင်ခဲ့သူလည်းဖြစ်တယ်။တကယ်ကို Chelsea အသင်းရဲ့ individual တယောက်ချင်းဆွမ်းဆောင်ရမှာတကယ်ကိုအရေးသွေးမြင့်တဲ့ skillful player တယောက်ဖြစ်တယ်။ Eden Hazard ရဲ့ dribbling skill တွေ၊ဂိုးသွင်းစွမ်းရည်နဲ့တူးချင်းယုံကြည်မှုဟာ Chelsea သမိုင်းမှာပြန်မရနိုင်တဲ့ကစားသမားမျိုးဖြစ်တယ်။ဒါပေမဲ့လည်း Chelsea အသင်းက Real Madrid ကိုရောင်းချခဲ့တဲ့အခါ Euro တန်း120ပေါင်တန်း100ကျော်နဲ့ရောင်းခဲ့တဲ့အချိန်မှာ၃နှစ်တာကာလအတွင်း Madrid အသင်းမှာဒဏ်ရာပြဿနာတွေအကြိမ်ကြိမ်ရရှိနေခဲ့သလိုလက်ရှိနီးပါ Carlo Ancelotti အသင်းမှာနေရာလုံးဝမရပဲဖြစ်နေတဲ့သူကိုယ်တိုင်ကအသင်းကထွက်ခွာခြင်းနဲ့သူပြည် Real Madrid အသင်းမှာ Vinicius Junior ကနံပါတ်1တောင်ပန်ကစားမှဖြစ်တယ်။ပြီးတော့မှဒါ Marco Asensio နဲ့ Rodrigo တို့ကရှိနေတဲ့အချိန်မှာ Eden Hazard ကစတုတ္ထဦးစားပေးတောင်ပန်ကစားမှဖြစ်နေတယ်။ဆိုတော့ Madrid အသင်းမှာပါဝင်ကစားဖို့ကသူတို့အရန်ခတ်လာတယ်။ဒဏ်ရာပြဿနာအထူးသဖြင့်ခြေချင်းဝတ်ဒဏ်ရာကို3ချိန်တိုင်ခွဲစိတ်ကူတာခံရပြီးတဲ့နောက်ပိုင်းမှာ Eden Hazard ကအရင်လိုပုံစံမျိုးမရှိတော့ဘဲနဲ့လေဝေးစင်အသင်းမှာပါဒါဂျန်ပန်ယန်ကာမှာအရန်ဖြစ်ဒီမှာကစားနေရပြီဆိုတော့ဒါ El Nacional ရဲ့ဆိုတဲ့ report ရဲ့ Spain media report ရဲ့အဆိုအရ Real Madrid က Eden Hazard ကိုပြောင်းရွှေ့ခြင်းနဲ့တန်ကြီးရော့ချမသွားချိန်မှာရသလောက်နဲ့ရောင်းဖို့ဒီစဉ်းစားနေတယ်အသက်30ရွယ်ရှိတဲ့ Eden Hazard ကိုတိုင်ကမက်ထရစ်ကိုပြောင်းလာခဲ့တဲ့အချိန်အကောင်းဆုံးပုံစံနဲ့အနာဂတ်ဘောလုံးလောကကိုဥဆောင်နိုင်တဲ့သူတစ်ယောက်ဖြစ်သတ်မှတ်ခံထားရပြီးမှလက်ရှိမှာသူ့ရဲ့အခြေအနေကအဆိုးဝါးဆုံးဖြစ်နေတယ်ယူရိုတန်120ထိသုံးခဲ့တဲ့အက်ဒင်ဟာဆက်အတွက်ရီယယ်မက်ထရစ်ကနွေရာသီမှာယူရိုတန်20အမက်ဆီမမ်တန်30ကြာရရင်ရှင်းထုတ်ခြင်းနဲ့ပြဿနာကအက်ဒင်ဟာဆက်ကိုလိုချင်တဲ့အသင်းကမရှိဘူးဒါသူ့ရဲ့ဒဏ်ရာပြဿနာလောကလစာရဲ့အမတန်မြင့်မားတဲ့အတွက်ဘသူမှမခေါ်နိုင်တဲ့အချိန်မှာ Chelsea သင်းက short သတင်းပုံစံနဲ့ပြန်ခေါ်မယ်ဆိုတဲ့သတင်းတက်လာတယ်။ဆိုတော့ Chelsea ဘက်က Eden Hazard ကိုစိတ်ဝင်စားတာတော့မှန်နေ။ဒါပေမဲ့ Chelsea ကိုယ်တိုင်ကလည်း Real Madrid လိုချင်တဲ့တန်း30လောက်ကိုမပေးချင်ဘူး။10တန်းနဲ့တန်း20ကြားပဲ maximum သုံးချင်တယ်။ဒီတရားမှာ Eden Hazard အပေါ် Chelsea အသင်းကလိုချင်တဲ့အထက်မှာလောက်ခလာစာကိုလေသူတို့ဘက်ကညှိနှိုင်းကျင်တယ်အရင်တော့ကအက်ဒင်ဟာဆက်ဆိုတာကချယ်ဆီးသဲမှာတပတ်ကိုပေါင်း2000ကျော်ရရှိနေတယ်ကလပ်ရဲ့လာစာအများဆုံးရတဲ့ကစားသမားတွေကတယောက်ရီယယ်မက်ဒရစ်မှာလည်းယူရို4000ကျော်ရရှိနေတယ်လာစာအရန်များတယ်ဒါပေမဲ့လက်ရှိသူ့ရဲ့ခြေစွမ်းရဲ့ဒဏ်ရာပြဿနာရဲ့ပြီးတော့လက်ရှိအနေထားကပြောင်းလဲသွားပြီဖြစ်တဲ့ကြောင့်ချယ်ဆီးသဲကသူ့ကိုပြန်ခေါ်မယ်ဒါပေမဲ့ပြန်ခေါ်တဲ့အခါအငှားပဲဖြစ်ဖြစ်တရားသည့်အငှားနဲ့သူ့ရဲ့ခြေစွမ်းပေါ်မူတည်ပြီးအပိသက်ဝေယူခွင့်ဆိုတဲ့ပုံစံမျိုးဒါမှမဟုတ်ရှင်ပေါင်၁၀တန်းနဲ့တန်း၂၀ကြာတန်ကြီးမျိုးနဲ့တို့၎င်းဒီလိုအချက်နှစ်ချက်နဲ့ပဲသူတို့ဘက်ကပြန်ခေါ်ခြင်းနဲ့ Eden Hazard ရဲ့လက်ရှိအခြေအနေကလောက်ခလာစာကလည်း Chelsea အသင်းအပါဝင်တခြားကလပ်အသင်းတစ်သင်းကိုပြောင်းရင်သူဟာသူ့ရဲ့လက်ရှိခြေစွမ်းတဲ့ Titan နဲ့လောက်ခလာစာမျိုးပဲရမယ်ဆိုတဲ့အကြောင်းကိုသူကလည်းသိထားတယ်ဆိုတော့သူကိုယ်တိုင်ကတကယ်လို့ Chelsea ကိုပြန်ကွင်းရမယ်Chelsea ကတော့သူ့ကိုပြန်ခေါ်မယ်ဆိုရင်လောက်ခလာစာကိုတဝက်ကျော်ထိရွှတ်ယူဖို့စဉ်းစားထားပြီးတော့သူ့ရဲ့ club hound ကိုသူပြန်ချင်တယ်ဒီတည်းမှာ Chelsea တင်ဘက်ကစဉ်းစားရတဲ့အချက်က Eden Hazard ကိုသူတို့လိုချင်တာတော့မှန်နေတကယ်လို့ပေါင်တန်း90လောက်နဲ့ Leeds United ရဲ့တောင်ပန်ကစားမ Rafinha ကိုရရင်သူ့ကိုပို့လို့ချင်တယ် Rafinha ကိုလိုချင်တဲ့အချက်က Liverpool လည်းစိတ်ဝင်စားတယ် PSG လည်းစိတ်ဝင်စားတယ်ဘိုင်းမြူးနစ်လည်းစိတ်ဝင်စားတယ်။ဒါပေမဲ့လည်းရာဖင်ညာဟာပို့ပြီးတော့ငယ်ရွေးတဲ့ကစားသမားဖြစ်တယ်။ဒဏ်ရာပြဿနာလေးကင်းရှင်းတယ်။တစ်ဖက်မှာဘရာဇီးလေဝေးစင်အသင်းနဲ့အတူ first strike ဖြစ်တောင်ပန်ကစားသမားဖြစ်လည်းသတ်မှတ်ခံထားရတယ်။ဘရာဇီးနီးပြထက်ထီကိုယ်တိုင်ကကြိုက်နှစ်သက်သူဖြစ်လို့ပရီးမီယာလီးရဲ့တကယ်ကိုအရေးသွေးမြင့်တဲ့ကစားသမားတစ်ယောက်ဖြစ်တော့ Leeds United ကကစားသမားကိုလိုချင်တယ်။ဒီကစားသမားကိုရဖို့လည်းခက်တယ်။ဆိုတော့ Chelsea ဘက်ကတန်း90လောက်ထိသူတို့သုံးမယ်။Rafinha ကိုသူတို့ရခဲ့ရင်တော့ Rafinha ကိုနံပါတ်1ဦးစားပေးနေနေသူခေါ်မယ်။ Rafinha ဟာသူတို့ရဲ့တောင်ပန်ကိုအဓိကအားဖြစ်သူဖြစ်ယုံကြည်ထားတယ်။ဒါပေမဲ့လေဒီကစားသမားရဲ့အလားအလာကတော်တော်လေးခံမှန်းရခက်တယ်။ဆိုတော့
သူ့ကိုမရခဲ့မှသာအေဒန်ဟာဇတ်ကိုသူ့ဘက်ကချက်စီကပြန်ခေါ်မယ်ခေါ်တဲ့ခါမှာလည်းအငှားဒါမှမဟုတ်ရှင်ရာဒီကိုမှာအပိသက်ဝယ်ယူခွင့်ဒါမှမဟုတ်ရှင်ယူရို၁၀သန်းနဲ့ပေါင်၁၀သန်းနဲ့တန်း၁၀ကြားပြောင်းရွှေ့ကြီးခန်းနေနေနဲ့ပဲပြန်ခေါ်ဖို့စဉ်းစားနေတယ်ဆိုတော့ချက်စီကအေဒန်ဟာဇတ်ကိုခေါ်ဖို့အပြင်ရာဖင်ညာကိုပါခေါ်ယူဖို့စိတ်ဝင်စားနေပြီးအေဒန်ဟာဇတ်တယောက်သူ့အောင်မြင်ခဲ့တဲ့ချက်စီတင်ကိုတကြော့ပြန်လာမလားဆိုတော့စက်ပြီးစောင့်ကြည့်ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်